အားလုံးပဲမင်္ဂလာပါရှင် English Notebook Channel ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ကျမတို့ Channel ကနေအင်္ဂလိပ်စာလေ့လာသူတိုင်းအတွက်အသုံးဝင်စေမယ့်ဗီဒီယိုကောင်းလေးတွေကိုတင်ဆက်ပေးနေရဖြစ်ပြီးတော့ဒီတစ်ခါမှလည်းအားလုံးအတွက်အကျိုးရှိစေမယ့်ဖုန်းပြောတဲ့အခါအသုံးများတဲ့စကားစုတွေနဲ့စာကြောင်းလေးတွေအကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ပုံမှန်နေ့စဉ် conversation တွေမှာပြောလို့ရှိရာတွေကအားလုံးနဲ့ရင်းနှီးပြီးသားဖြစ်မှာဆိုပေမဲ့ဖုန်းပြောတာအတွက်ကတော့အနည်းငယ်လေးကွဲပြားနေတာမို့လို့ဒီဗီဒီယိုလေးမှာ phone call phrases and conversation အကြောင်းလေးတွေကိုလေ့ကျင့်ကြည့်ရအောင်နော်ပထမဆုံးအနေနဲ့အားလုံးနဲ့ရင်းနှီးပြီးသားဖြစ်တဲ့ hello ပဲဖြစ်ပါတယ်များသောအားဖြင့်လေသံအမြင့်နဲ့ပြောလို့ရှိပြီးကိုစီကိုဖုန်းဝင်လာပြီဆိုရင်ကိုင်ချင်း hello ဆိုပြီးတော့ပြောရတယ်မဟုတ်လားရှင်ဒုတိယတစ်ခုကတော့ကိုကဘာတူလဲဆိုပြီးတော့ပြောတဲ့အခါမှာသုံးတဲ့အသုံးအနှုန်းလေးပဲဖြစ်ပါတယ်ပုံမှန်စကားပြောရဆိုရင်တော့ I'm ဆိုပြီးတော့ကိုမိတ်ဆက်လေးရှိပေမဲ့ဖုန်းပြောနေတဲ့အခါမှာတော့ it's plus your name ဆိုတဲ့ပုံစံမျိုးလေးနဲ့ပြောလို့ရှိပါတယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်It's Ella from your English class. အခုပြောနေတာကမင်းရဲ့အင်္ဂလိပ်စာသင်တန်းက Ella ဖြစ်ပါတယ်ဆိုပြီးတော့ပြောနိုင်ပါတယ်။နောက်တစ်မျိုးကတော့ဖုန်းပြောတဲ့အခါမှာကိုဖုန်းခေါ်ရတဲ့အကြောင်းရင်းကိုပြောတဲ့အခါမှာသုံးတဲ့စကားစုလေးပဲဖြစ်ပါတယ်။သူ့ကိုနှစ်မျိုးပြောလို့ရပါတယ်။ပထမတစ်မျိုးကတော့ I just wanted to give you a call to ငါမင်းကိုဖုန်းခေါ်ရတဲ့အကြောင်းရင်းကတော့ဆိုပြီးတော့ဖြစ်ပါတယ်။ဒီလိုပြောရတာကိုရှည်တယ်လို့ထင်တဲ့သူတွေအတွက် I'm calling to ငါဖုန်းခေါ်လိုက်ရတာကတော့ဆိုပြီးတော့အသုံးပြုနိုင်ပါတယ်။စာကြောင်းအနေနဲ့ပြပြစောစောဥပမာပေးရမယ်ဆိုရင်တော့ I just wanted to give you a call to let you know the results ငါမင်းကိုဖုန်းခေါ်ရတဲ့အကြောင်းရင်းကတော့ရလဒ်တွေကိုပြပြပေးချင်လို့ပါ I'm calling to let you know the resultsငါမင်းကိုဖုန်းခေါ်လိုက်ရတာကတော့ရလက်တွေအကြောင်းကိုသိအောင်ပြပြခြင်းလို့ပါဆိုပြီးတော့အသုံးပြုလို့ရပါတယ်ရှင်နောက်တစ်မျိုးကလည်းအသုံးဝင်စေမယ့် dialogue လေးတစ်မျိုးပဲဖြစ်ပါတယ်ကိုစီကိုဖုန်းဝင်လာလို့ကိုကမအားသေးလို့တည်တည်ချာချာမပြောနိုင်တဲ့အခါမျိုးမှာဒီ dialogue လေးကိုအသုံးပြုပေးလို့ရပါတယ် Can I call you back ငါပြီးမှမင်းကိုဖုန်းပြန်ခေါ်လိုက်လို့ရလားဒီလိုအဓိပ္ပာယ်နဲ့နေ့စဉ်ဖုန်းပြောတဲ့အခါမှာအသုံးပြုလို့ရပါတယ်။ Example sentence အနေနဲ့ပြပြရမယ်ဆိုရင်တော့ Sorry, I'm in a meeting. Can I call you back? ငါအခု meeting နဲ့ရောက်နေလို့နောက်မှမင်းကိုဖုန်းပြန်ခေါ်လို့ရမလားဆိုပြီးတော့ပြောလို့ရပါတယ်။ခုတစ်ခါမှကြတော့ကိုကင်လိုက်တဲ့ဖုန်းကကိုနဲ့ပြောချင်တာမျိုးမဟုတ်ဘဲနဲ့တခြားတစ်ယောက်စီကိုလွှဲပေးရမှာမျိုးဆိုရင်တော့အသုံးများတဲ့စကားစုလေးတချို့နဲ့မိတ်ဆက်ပေးချင်ပါတယ်။ကိုစီကိုဖုန်းခေါ်တဲ့သူကတခြားတစ်ယောက်ကိုခေါ်ပေးဖို့ပြောတဲ့အခါမျိုးမှာဆိုရင် Just a second, I'll get him. ခဏလေးပါငါသူ့ကိုခေါ်ပေးပါမယ်။ဒါမှမဟုတ် Hang on a moment.I'll see if he or she's in. ခဏလောက်ဖုန်းကင်ထားပေးပါသူရှိမရှိငါကြည့်ပေးပါမယ်ဒီလိုမျိုးပြောလို့ရပါတယ်အကယ်၍ဒီလိုခေါ်ပြီးရဲ့အချိန်မှာမှဖုန်းခေါ်တဲ့သူစကားပြောချင်တဲ့သူကမအားသေးရဲ့အကြောင်းပြောချင်နေဆိုရင်တော့ He or she is not available at the moment အခုဆိုရင်တော့သူဒါမှမဟုတ်သူမကမအားသေးဘူးမရှိသေးဘူးဒီလိုမျိုးပြောလို့ရပါတယ်ကဲဒီလောက်ဆိုရင်တော့ဖုန်းပြောတဲ့အခါမှာပြောလေးရှိတဲ့ English phrases လေးတွေအကြောင်းကိုသိသွားပြီလို့ထင်ပါတယ်နော်ဒီနေ့ရဲ့ဗီဒီယိုလေးမှာပြောပြပေးသွားတဲ့အကြောင်းအရာလေးတွေကတကယ်ချင်းတို့ရဲ့အင်္ဂလိပ်စာလေ့လာတဲ့နေရာမှာအထောက်အကူဖြစ်စေရဆိုရင်တော့ဗီဒီယိုလေးကို like and share လုပ်ပေးဖို့အတွက်တောင်းဆိုပါရစေရှင်ဒီ channel လေးမှာလည်းတကယ်ချင်းတို့အင်္ဂလိပ်စာလေ့လာရမှာထောက်ကူဖြစ်စေမဲ့ဗီဒီယိုကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေအောင်ပါမို့လို့English Notebook Channel လေးကိုလည်း subscribe လုပ်ထားပေးဖို့အတွက်တောင်းဆိုလိုက်ပါစီနော်။နောက်များမှာလည်းအင်္ဂလိပ်စာနဲ့ပတ်သက်တဲ့အထောက်အကူဖြစ်စေမယ့်ဗီဒီယိုကောင်းလေးတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြဖို့မေတ္တာရပ်ခံလိုက်ရပါတယ်ရှင်။ See you all in the next video. Bye bye.